ဟောကျွန်တော်တို့ MG အစိုးရပါနော်အဲပြည်သူကတင်မြှောက်ထားတယ်လို့ပြောတယ် MG အစိုးရကကျွန်တော်တို့ငွေတွေပေါ့နော်လူငွေတွေပြည်သူကထောက်ပံ့ထားတဲ့လူငွေတွေဘယ်နေရာမှာအသုံးချတယ်လဲအဲဘယ်နေရာမှာရောက်ရှိသွားလဲဆိုတော့သိချင်တာပေါ့နော်ခင်ဗျားတို့တည်းဝင်မခင်ဗျားတို့လည်းအောက်ရောက်မှအတိမတ်ပြုတ်လဲဆိုရင်အခု UG ကစားနေတဲ့ကလေးတွေဘယ်လိုလုပ်မလဲအတိမတ်ပြုတ်မခံအောင်ပေါ့သူတို့ကခင်ဗျားတို့အတိမတ်ပြုတ်မှုတော့အလုပ်လုပ်တာမဟုတ်ဘူးတိုင်းပြည်နဲ့လူမျိုးကိုချစ်လို့အလုပ်လုပ်တာပတ်လည်လို့ကျင်လို့အလုပ်လုပ်တာမဟုတ်ဘူးအခုတောထဲမှာရောက်နေတဲ့ရဲဘော်တယောက်ကျင်စီတိုင်း CDM လောက်ထားကြတဲ့ CDM ဝန်ထမ်းတယောက်စီတိုင်းကတက်လင်လိုခြင်းလုံးမဟုတ်ဘူးယာရူအခွင့်အာဏာလိုခြင်းလုံးမဟုတ်ဘူးစစ်အာဏာရှင်ကိုဖိနှိပ်ချုပ်ချယ်နေတဲ့စစ်အာဏာရှင်တကူကောင်းဆန်နေတဲ့တကူကောင်းစိတ်မွေးတဲ့စစ်အာဏာရှင်ကိုအမြင့်ဖြတ်တွန်းလှန်ခြင်းလုံးအကုန်လုံး CDM လောက်ကြတယ်လက်နက်ကင်ပြီးတော့တော်လှန်ကြတယ်သူတို့မှာဒီမိုကရေစီရပါတော့မယ်ဆိုတဲ့အခွင့်အရေးနဲ့အကုန်လှုပ်ကြတာအရရဆုံးလို့ရတယ်ဒါကိုခင်ဗျားတို့ကပြန်ကြည့်ရမယ်ငါအစိုးရတည့်ရလုပ်မယ်လို့သတ်မှတ်ထားရင်ပြန်ကြည့်ရမယ်ကျွန်တော်ပြောမယ်ခေါင်းဆောင်ဆိုတာခေါင်းဆောင်ကောင်းပီတာမှခေါင်းဆောင်ကောင်းမပီတာရင်ဘာမှလုပ်လို့မရနော်အလကားပဲငါအာဏာရှိတယ်ငါဟာတကူရှိတယ်ငါဟာပါဝါရှိတယ်ဆိုပြီးထပြလို့မရဘူးထပြလို့မရဘူးစင်မချမ်းသာဘူးဟိုတစ်ခေါက်လာတယ်ပြောတယ်ကျွန်တော်တို့ကကျမတို့ကဘယ်ဌာနအစီရင်နေပါအခက်ခဲအရန်ဖြစ်နေတယ်တကယ်လက်ခက်ခဲဖြစ်နေကျွန်တော်စုံစမ်းကြည့်တော့အခက်ခဲဖြစ်နေပါတယ်စားစရာတော့မရှိတော့ပါဘူး MG ကထောက်ပံ့လာကျွန်တော်မေးတယ်ကျမတို့မြန်မာငွေ9000တောင်မထောက်ပံ့ပါဘူးသွားပြီအားဆိုရင်1တသမာ2ဘီလီယံနေဟမ်ကြက်ကင်နေငှက်ကင်နေဘဲကင်နေဝယ်မဲ့ဘီလီယံနေပတ်စံနေအမေရိကန်ဒေါ်လာပတ်စံနေဘယ်ရောက်ကုန်လဲပြောတော့ခင်ဗျားတို့ငှက်ကင်အတွက်လောက်ထားတဲ့ပတ်စံနေငှက်ကင်လည်းမလာဘူးကြက်ကင်လည်းမလာဘူးဘယ်နာမလဲမလားအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒေါ်လာတန်းကြီးကောက်ခံထားတဲ့ဘန်နာငွေတွေနဲ့ငှက်ကင် project ကရရှိတဲ့ငွေတွေဘယ်မှာသုံးထားတာလဲလို့မြေပြင်မှာရှိတဲ့ရဲဘော်တဦးကမေးခွန်းထုတ်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်အဆိုပါရဲဘော်က UNG ဘက်ကနေမြေပြင်မှာထောက်ပံ့ထားတဲ့လက်နက်ခဲယမ်းတွေများများဆဆမတွေ့ရသလိုထောက်ပံ့ထားတဲ့လက်နက်တွေကလည်းတိုင်းရင်းသားလက်နက်ကင်ခေါင်းဆောင်တွေကတဆင့်ထောက်ပံ့ထားတဲ့လက်နက်အနည်းငယ်သာတွေ့ရပြီးအဆိုပါထောက်ပံ့ထားတဲ့လက်နက်တွေဟာလည်းတုံးစားလို့မရတော့တဲ့အထိအရေးသွေးညက်တဲ့ MA4 လက်နက်တွေသာတွေ့ရကြောင်းအာဏာသိမ်းမှုကြောင့် CDN လုထားတဲ့ဝန်ထမ်းတွေမှလည်း NUG ကဘလောက်ထောက်ပံ့လဲမေးကြည့်ရမှာကငွေ9000တောင်မရောက်ဘူးသေးကြောင်းဒါကြောင့်ဒေါ်လာတန်းကြီးရှိတဲ့ငွေတွေကိုဘယ်နေရာမှာသုံးထားလဲဆိုတာသိချင်သည့်အတွက် NUG ဝန်ကြီးများအနေနဲ့ရှင်းပြတင်ကြောင်းတွေပါမေးခွန်းထုတ်လိုက်ပြီးမှအဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဒီပါနော်အဲကျွန်တော်တို့ဒီလိုထောက်ပံ့ထားတဲ့လူငွေတွေတော်တော်များများပျောက်နေပါတော့စင်းနေတော့ကပျောက်နေတယ်အဲဟိုအရင်အစံနေပြင်ကျွန်တော်သိထားတာကတော့အဲအမေရိကန်ဒေါ်လာ1တသမ1မီလီယံရှိတဲ့ဒေါ်လာပါတော့တန်ပေါင်းများစွာဟိုလူငွေတွေဘယ်ရောက်နေလဲဘယ်နေရာမှာအသုံးပြုလဲဘယ်နေရာမှာအသုံးချလဲဆိုတော့အရင်သိချင်တယ်ဘာလို့ကျွန်တော်တို့စစ်မြေပြင်ထဲမှာရောက်လာဆိုတော့လည်းမရောက်ဘူးရောက်လာဆိုတော့လည်းမရောက်ဘူးအဲသူတို့ရောက်တယ်ပြေးတယ်ဘလိုပုံစံမျိုးတွေပြေးလဲဆိုတော့ကျွန်တော်တို့ဒီအရာဝတွေနဲ့အရာဝနဲ့ချိတ်ဆက်ပြီးတော့အရာခေါင်းဆောင်မိုင်းနဲ့ချိတ်ဆက်ပြီးတော့ဟိုတနက်တွေပေါ့နော်ခန်းတွေ M4 တွေဝယ်ပေးတယ်ဒါပေမဲ့သူတို့ဝယ်ပေးတဲ့ M4 တွေကလည်းကြီးလိုက်အောင်လုံးဝသုံးစားလို့မရတဲ့သုံးစားမရတဲ့တနက်တွေဖြစ်နေပြီးရင်လည်းတစ်လက်ပဲရရနှစ်လက်ပဲရအကောင်းမှုပေးတယ်အခုကသုံးစားလို့လုံးဝသုံးစားလို့မရတဲ့အနေထားမှာရှိတယ်ဘယ်လိုပြောမလဲငါတို့ထောက်ပံ့နေဆိုတဲ့ဟာမျိုးနဲ့အညီလာခံတဲ့ပုံစံအခုကျွန်တော်ပြောချင်တာကကျွန်တော်တို့တော်လိုင်းရေးကာလကလည်းတော့ကြာလာပြီ။နောက် CDM နေကျွန်တော်တို့အထွေထွေ CDM နေပေါ့နော်။ Real CDM နေအခုချိန်ဆိုရင်လည်းတော့အခက်ခဲဖြစ်နေပေါ့နော်။ပထမတော့ပြည်သူကရုံမတက်တဲ့ရုံထွက်ရုံမတက်တဲ့ရုံထွက်ဆိုပြီးတော့ပြည်သူကအဲ့လိုမျိုးပြောထားတယ်။နောက်ပြည်သူကလည်းထောက်ပံ့ပါတယ်။ထောက်ပံ့ဒါပေမဲ့ထောက်ပံ့တဲ့အရာတွေကတော့ MG ဆိုရပြတဲ့တရားမှာ MG ဆိုရကိုပဲဒါတိုင်းထောက်ပံ့ကြတယ်။ဒါပေမဲ့ MG ဆိုရကပြန်ပြီးတော့ sharing လုပ်တာဆိုမမြင်သေးဘူးယနေ့ချိန်။ဆိုတော့အခုဆိုရင်CDM ပညာရေးဝန်ထမ်း CDM နေဆိုရင်တော်တော်အခက်ခဲဖြစ်နေကြတယ်။ချို့တော့ပညာရေးဝန်ထမ်း CDM နေသူတို့မှာဟိုကိုပိုင်လောက်ကလည်းမရှိကိုပိုင်လောက်ကလည်းမရှိဘူးအဲမိသားစုနဲ့အခက်အခဲဖြစ်တဲ့ CDN တွေရှိတယ်။နောက်မြေထားဝန်ထမ်း CDN တွေရှိတယ်။အဲနောက်ကျမိုက်ဝန်ထမ်း CDN တွေရှိရပါတော့။ဟိုထောက်ပံ့ဟိုတလောက်အောင်မှညမငွေတသိန်းဒါမှမဟုတ် 5,000 လောက်တော့မထောက်ပံ့ကြ။မထောက်ပံ့ကြတော့ကျွန်တော်တို့ပညာရေးဝန်ထမ်း CDN တွေလည်းတော်တော်အခက်အခဲဖြစ်တယ်တော်တော်ဒုက္ခရောက်တယ်။တော်တော်ဒုက္ခရောက်တယ်တော်တော်အခက်အခဲဖြစ်တယ်။ဒါတွေကို MG ကမသိတာလားမသိချင်အောင်စောင့်နေတာလား။သူတို့လောက်ရတဲ့အလှူတွေသူတို့ပဲရှိတယ်တော်စင်မအောင်လို့မသိရလား။ဟိုကိုလင်ကိုလင်ကိုလွတ်တို့မသိရလား။
ပါဆိုဟိုကိုလင်ကကိုလင်ကလို့ဆိုလဲအာသူဆိုလဲကြည့်ဟိုမိမသူ့မိမဝရှင်ဖြစ်တော့ကဆိုရင်ကုန်ကြစိတ်ဘက်ကိုတိတ်နေချီပြီးကုန်တယ်နော်ဟိုကျန်တဲ့ကျန်တဲ့ဟိုပြည်သူတွေအတွက်ကြောက်ရဲဘော်တွေအတွက်နောက် CDM တွေတက်ကြတော့ sporting ပေးတယ်ဆိုတော့ဘာမှမရှိအခုကအလှငွေရသမျှက MG ကဝင်ကြီးတွေအချင်းချင်းပဲပြန်ပြီးတော့ဟိုမလိုက်တဲ့ဘက်ယူသွားတာကြီးပဲကျွန်တော်တွေ့တယ်ကျွန်တော်မြင်နေရတယ်ကောင်းစားဝါလိုက်ကြည့် MG ဝင်ကြီးတော်များပဲဒါ MG ကျွန်တော်ဖောင်းထူတာမဟုတ်နော်ကျွန်တော်ပြောပြတာ MG ကပဲကောင်းစားဝါအဲ့ဝင်ကြီးတွေကြီးပဲကြည့်လိုက်မဲဆောက်တစ်ခွင်မှာကျွန်တော်မဲဆောက်ရောက်တယ်အခုလည်းမဲဆောက်မှာကျွန်တော်မဲဆောက်ရောက်တယ်မဲဆောက်တစ်ခွင်မှာတော်တော်ကိုယ်စလဲကြီးဝင်ကြီးတွေကြီးပဲနော်အိမ်ကောင်းကောင်းနေကားကောင်းကောင်းနေစီးတယ်အိမ်လာတာကောင်းကောင်းနေနဲ့တိုက်ခန်းကောင်းကောင်းနေလုံးကြီးနေငှားပြီးနေကြတယ်သူတို့အဲ့ပက်ဆန်တွေကဘယ်ရရကားကောင်းကောင်းနေစီးတယ်အဲ့ပက်ဆန်တွေဘယ်ရရကောင်းကောင်းသုံးတယ်အဲ့ပက်ဆန်တွေဘယ်ရရကျွန်တော်တို့ပြည်သူကပဲရတာမဟုတ်လားဆိုတော့ပြည်သူကြတော့ပြည်သူကြတော့ပြန်ပြီးမကြည့်ဘူးအခုကျွန်တော်တို့စီရင်သမားတွေကျွန်တော်တွေမဟုတ်ဘူးအဲ့မှာအများကြီးစီရင်နေတဲ့ဘုံကြီးရှိတယ်အခက်အခဲတော်တော်ဖြစ်နေကြတယ်အာចောင်းတင်ញိုင်းဝန်ထမ်းစီရင်နေဆိုရင်အခုဆိုရင်အချို့ဆိုရင်ဟိုအမိုက်ကောက်ရတဲ့အနေထားတွေရှိတယ်အချို့ဆိုရင်သူများအိမ်မှာကြုံခံနေရတဲ့အနေထားတွေရှိနေဒါတွေဟိုအစိုးရတည့်ရအနေနဲ့ကျွန်တော်တို့ MG ကကိုကိုကိုအစိုးရတည့်ရလို့ထင်မြင်ယူဆတယ်ဆိုရင်ဒါတွေကိုသူတို့ကြည့်တယ်9000ပဲတနိုင်တနိုင်တသိန်းပဲတနိုင်တနိုင်ပြန်ပြီးတော့ share နဲ့လုပ်တင်တယ်ဆိုတော့ CDN ဒါ CDN နဲ့ပတ်သက်ပြီးတော့အဓိကဒီ like က CDN နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ CDN သမားတွေချို့သော CDN သမားတော်တော်ဒုက္ခရောက်နေကြတယ်ဟာသူတို့ကိုစားကျွန်တော်ကပြောပြတယ်တော်တော်ဒုက္ခရောက်နေကြတယ်အခင်ဗျားတို့ကိုကိုကျွတ်တော့ကိုမကြည့်ပါနဲ့ကိုကိုကျွတ်တော့ကိုမကြည့်ပါနဲ့ဗျကိုကကြည့်လိုက်ခင်ဗျားတို့ထားပါတော့မီတင်တစ်ခုလုပ်လို့အစည်းအဝေးတစ်ခုလုပ်လို့အစည်းအဝေးကငှားလိုက်တယ်။အဲငှားလိုက်တဲ့ပတ်စံကြီး။ဟမ်ခင်ဗျားတို့တဏျာတဏျာနဲ့တဏျာအစည်းအဝေးသွားတက်မှုသွားတဲ့ပတ်စံကြီးဘယ်သူမှသွားဟိုက်တာမဟုတ်ကိုယ့်အောင်ကိုယ့်သဘောနဲ့ကိုယ်သွားတာကိုယ့်လမ်းစိတ်နဲ့ကိုယ်သွားပေါ့။ကိုယ့်လမ်းစိတ်နဲ့ကိုယ်သွားပေါ့။ဟိုအများကြီးမကြည့်နဲ့ခင်ဗျားတို့ဒါအချက်ကနော်အစိုးရလုံးမဲ့လူတွေ။အောက်ချီ sporting လုပ်နေတဲ့အငယ်လေး sporting ငယ်လေးဆိုရင်အလှူခံတဲ့ဘန်ကောက်ဒီမှာကိုယ့်လမ်းစိတ်နဲ့ကိုယ်အလှူခံတဲ့အလှူငွေထဲကသူတို့တရားတစ်ချက်မစားဘူး။ရလာတဲ့ပတ်စံလေးတွေကိုတပည့်6ပြားကိုစုပြီးတော့လိုအပ်တဲ့ညီပင်နေရာတွေကိုအသေးသေးပို့ပေးတယ်ကျွန်တော်တို့ MG အစိုးရဘယ်နေရာကိုပို့ပေးလဲ MG လောက်အောင်မှာနေပြီးတော့ MOD နဲ့ပေါင်းထားတဲ့ဌာနတွေကလည်းပဲချုပ်ဌာနတွေကပြောမထွက်လို့မပြောရဲလို့လားပြောမထွက်လို့လားမပြောကြတာကျွန်တော်ကတော့အမုန်းခံပြီးပြောမှာပဲမိုက်ယူရဲဆိုင်ပြောမှာပဲမိုက်ယူရဲဆိုင်ကအမုန်းခံပြီးပြောမှာပဲအဲ့တော့တချိန်မှာကိုရီကိုကျွန်တော်တို့မြန်မာနိုင်ငံကိုအုပ်ချုပ်မဲ့အစိုးရတည့်ရဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ကပြောတဲ့အရာကိုပြည်သူတယောက်အနေနဲ့ပြောပြတယ်။အဲ့တော့ဒီမိုကရေစီဆက်ဆံလိုချင်တဲ့အတွက်ကြောင့်ဒီမိုကရေစီဆက်ဆံပြောတယ်။ပြောမှာပဲကျွန်တော်ကကျွန်တော်ပြောလို့ကျွန်တော်မုန်းတယ်။ကျွန်တော်ကိုလောက်ကြံညင်တယ်ဆိုလဲသဘောပေါ့။ဆိုတော့အခုဆိုကြည့်လိုက်။ဟိုတစ်ခေါက်ဆိုရင်စီဒီယံဝန်ထမ်းတွေစီဒီယံဝန်ထမ်းတွေဆိုတာအဲ့ဒီမီယာထားတို့ကျန်တဲ့မီသက်တို့ကျွန်တော်ပညာရေးဝန်ထမ်းလို့ကျွန်တော်ရှိမှာအာမောင်လေးလုတ်ပါအောင်ကုညီပါအောင်ဘာညာဆိုပြီးလာတပြော့တောင်းကြအာကျွန်တော်မေးတယ် MG ကမထောက်ပံ့ဘူးလား MG ကမထောက်ပံ့ဘူးလားသူတို့ကုတ်တွေတော့ပေးထားတယ် CRPH ကုတ်တွေတော့ပေးထားတယ်အမေထောက်ပံ့ခြင်းမရဘူးဆိုတော့ကြားလာတဲ့အလူငွေတွေကဟိုကျွန်တော်လက်နက်ကင်ဖွဲ့စည်းထားလည်းမရဘူးရောက်တယ်စိတ်ပစက်ကိုနှမ်းပတ်တယ်လို့ပဲရောက်တယ်စိတ်ပစက်ကိုနှမ်းပတ်တယ်လို့ပဲရောက်တယ်ဆိုတော့အဲ့လိုမျိုးဆိုရင်ဟိုပြောပြောမယ်အဆင်မပြေဘူးလीနော်ဟိုကျွန်တော်တို့ MG လောက်ကဆန်ရတာ MG ဝန်ကြီးဌာနပဲရှိ MG ဝန်ကြီးဌာနလောက်ကဆန်ရတာ MG ဝန်ကြီးဌာနလောက်လိုက်ရတဲ့သူတို့မှဈေးရောင်းပွဲတော်တွေတနင်္လာရင်တနင်္လာရင်မန်ဒေးရင်စန်ဒေးထိဈေးရောင်းပွဲတော်အများကြီးပဲ1 week လုံးနော်1 week လုံးဈေးရောင်းပွဲတော်လောက်ကြတယ်ပုံစံ position အမျိုးမျိုးနဲ့ position အမျိုးမျိုးနဲ့ဈေးရောင်းပွဲတော်လောက်တယ်reason အမျိုးမျိုးပြတယ်အဲ့ပုံမှာတိုက်တယ်တက်တယ်ဆိုတော့အဲ့ရရတဲ့ပတ်စံကြီးအဲ့ဇေယျမွေးတော့ရတဲ့ပတ်စံကြီးတော့ဒါပြီးကျွန်တော်တို့ဟိုထောက်ဖို့ကြီးတွေထောက်ဖို့ငယ်လေးတွေပို့လိုက်တဲ့အလှငွေတွေ MG ကိုယုံကြည်လို့အားကိုးလို့ပို့လိုက်တဲ့အလှငွေတွေဘယ်နိုင်ငံတွေရောက်ကုန်လဲဘယ်တွေရောက်ကုန်လဲခေါင်းဆောင်နိုင်ငံခေါင်းဆောင်လုတ်တော့မေးဆိုရင်နိုင်ငံခေါင်းဆောင်လုတ်တော့မေးဆိုရင်အောက်ခြေကိုကြည့်ရတယ်အောက်ခြေကိုကြည့်ရပြည်သူကိုပြန်ငှက်ကြည့်ရ
那比如过是包点半年的，我查完了，这种时间他妈的，这 MG 文件所有文件的，啊太阳了，这种是包点半年的，半路的半年，时间你都加的，哪年不加时间你都加的？哦，就是你多来问米了，那干加的？啊，你还以为白色那家的也包的，他包你呗？龙门的、东门的白色那家的也包的，是的喽。有的新疆白色那家的也包的，明白？然后 MG MOD 还得讲几年？他们说宝马一边或怎么样？哪个马一边没得你们台呢？你妈哪个我来生哪个？你边搞你来记？过半送片，过半年呢？过半生啊？过半送片？你还一边骗你呗？过，这招开开骗你家的，就是啥目的没使用？啥卡啥甩马思路？是亏的啊，所以嘛，是不 ？IC 店的马里包你啊，人家 IC 店的马里。哦，这因为都 I 哎嘛，我你的讲对话路，那边人家嘛是不马的 I 那个。这老几招看不好，外人记住这样，然后点米肉 ，MG 也是为啥文具的，慢的面个，慢慢记不成的，慢慢记不成的，只能只能用慢慢记住路个，只能慢慢的，老嘞，只能说买了吃几两，那啥子，过年拿过上路，啊。关键那嘛，有送你的你啊，人家是朋友，因为呢，见面了，怕听不着，好不？蛮记得啊。啊，那看我们来，那看我们节目着，因为呢，好不？视频片目着，因为呢，好不？文字流表现了 ，MG 啊，文字流表现。啊，没应该另外差别哦，下来的因为呢，安的没好不？这种表现了，蛮记得。啊，哎呀，没了嘛，电报的 image 个，我变变的，我变变的。喏，买了手机对不对啊？出来嘞 ，refresh 慢的慢个，我话平平，哎 ，image 个我变平平，第六排。那个 MG 我把相片拍到明天表里去了。MG 文具的个 ，MG 文具的个，把相片拍到明天表里去了。他们那路过来人家，帝都个阿雷么塔路，奥切个阿雷么塔路，他们那路边没有工人在家里。工人在这看来没文具是吧？แต่หลังจากอ่ะจะไปเหรอไม่ก็ไม่ได้ไม่ก็ต่อมาจะไปขมยารู้กรมเล่นจะแต่งเลยขมยารู้เปลี่ยนผีเชื่อมไปอ่ะเสื้อสุยามาไอ้ลุงมันผีเชื่อมไปรู้จังหรือสนามยาเลยสนามยาเลยอ่ะคุณเล่นหน้ากันเลยโตแล้วเนี่ยอ่ะคุณฮะขมยารู้ว่าปรมาโรหุบไปเรื่องที่มุกฤษีลุจิงลุอ่ะก็ลงปีตุลกว่าลุจ่ายป่าวเนี่ยอาจจะได้ยอบาวงจ่ายโฟกัสจะไปจ่ายถ้าเป็นแม่อาคุณจะพิพิณิจจ่ายอะไรเนี่ยเอ็มจีก็จะพิพิณิสักการะเนี่ยนิยาลีพิณิบีนิยาลีพิณิบีหรือว่าจะเก็บเป็นนิยาลีพิณิบีจะเก็บนิยาลีพิณิบีป่ะส่อเอ็มจีก็ยิ่งดูมันมันจีอะเอาเชี่ยวเอาเชี่ยงเงาถ้าอีมาโง่มันจีอะกูทำมาพิชิตนรกพิณิเมกูสิ่งเดียนี้ปีเดะปงกันมีลงนี่ละ阿里没老公没有，阿里没老王老公没有。阿估计 ，M O D 老妈妈是的 ，M O D 老妈妈是的 ，M G M O D 老妈妈是的，人家干累的哟。第二问，对妈妈表示，阿说第二的，第二天就能落牌了干嘛？看哪路在问嘛？看哪路来熬夜嘛？对妈妈表示，阿估计有几个啥呢的，可累的不老么？对妈妈并不看我。都罗话，看明路对面对面都六六干木，但明年六六七六六六干，八年六七六六六干木。啊，古昨天嘛，叫你这写报的要亲自谈 ，CDM 六他家的 CDM 云南的要谈个，八年六七六六干，下路快阿那六七六六干。是阿那些我平日出钱的，是阿那些，独孤岗山的，独孤岗山没的，是阿那些我。啊！你撇多难进了？我讲了 ，CDM 六家嘞，人家讲你了多难家嘞，对了嘛 ？Democracy 哑巴让没说嘞，讲伊呢，讲六家，哎呀呀，算了哇！然后我明儿我变几啊？我说这些六没六，怎么谈变几啊？今朝表妹刚当说了，刚当刚被打嘛，刚当刚没被打，你爸妈都弄掉，喏，来看呗。我阿那细节，我哈都无细节，我哈八卦细节做，他比较重要，他比较重要。
sih macam tau, udah kau belajar, biar deh. Jangan lupa, cuma lupa, betah na sedia ni ba. Kakak kakak yang pilih ni, dekat lekak kakak pilih jangan sungguh jilo. Kakak kakak pilih ni ba. Sah dia orang mesti jawab. Eh, mesti ya cuba na jangan mili. Cuma lupa, ni mahu ngarang orang cuba mahu. Tua abi. Asal ni dalam mana bilian ni, hah? Cak ini, ngak ini, baik ini, wayam bilian ni. Besar ni, American dollar besar ni, bayar bumi. Bayar bumi. Kau mahu beli beli tuan ni, bahar ni tuan ni, emak dong kong ni, besar ni, bayar besar ni. Kau mahu apa lagi? Dong mana? Dekat kau kau jenis ni ada. Sporting biji dah. Aku wah, amori lau masih je, amori lau masih je. Apa sih lau ber, ati mana piu le? Amori lau masih je, apa sih ni le? Apa sih ati mana piu? Suro. Baik, aku tanya dia, sekarang tahu jalan ni dia. Suji tu mana? Jangan apa sih dia? Yang dong tu bongi piu gombi. Yang dong tu bongi piu gombi. Kamu ada apa? Kau jodoh bermain cipan ni. Cina yang secara kamu ada gunji ni ber, ni ayam. Coba apa mana ni ayam lojung, ha? Jangan apa yang hujan ni, si dia wenyan ni, jangan apa yang cie bor yo. Dia apa ni ayam lojung? Ni ayam lojung lo latai ramu, ah, jaru anak lojung lo latai ramu, latol anak ramu. Jangan lo lojung naga, jaga ngamu kampan ni ya, demokrasi. Bodoh ni ya jangan apa lo ber. Anak lojung ni ya. China yang kemarau berpaling yang mahal, aku kemarau aja. Saka sana adu adu pilih ni, saka sana adu adu pilih ni. Pisa layar itu tadi, ha? Kedai alam mama pisa layar, dohi orang mama pisa layar itu tadi, pidu itu tadi. Eh, di aku lana kau yang kau sediakan pisa layar ye bori itu tadi. Yang nama aku kau ni kemarau ye bori itu tadi aku nen yo apa hotel cini jalan. Aku cuma pi cina pi, lop cina lop. Tama tahu bang mula mesiu. Kami ada ukur bang wengi na tahu bang hai nama. Di dua pilih pesan, kami ada piami tahu bang bi balu, rokai lupa, rokai lupa. Di luar kami wah berumah mubiyau. Jadi, jangan lepas berasa dia berhenti. Dia lepas dia berhenti. Jangan lepas berasa dia berhenti. Jangan cakap yang macam macam ni tu yang ni. Pada malam jangan jadi dia nak jawab ni. Nampak jangan faham ni, dia tua lah lepas. Jangan faham dia tua ni, aku kau ni, dia tua ni, siapa kau ni? Aku dah kau tu ni. So, di sini ada yang macam macam. Kami ada apa? Kami ada guru lawat yang jadi lulu lawat lulu tinggi ada, itu tinggi ada, tapi ia tinggi ada. No? Lupa ni dia. Itu dia syarha lari, nak pula cuci macam ni cik. Ni mana ni mana? Lalu beliau syarha lari pasal ni, aku juga yang jilu alai dia. Itu guru alai dia. Tahu kami ada apa? Tiada guru asal bukan dia. Share yang lawan, share yang melobi. Kami ada tahu demi jauh tarik. Hah? Ayah nangga nyamah be jauh tarik. Kami ada di kanga le, kanga kali dia ya le. Di dia be. Di dia be. Dua zaman orang suami telah ya le, dia lah ya le enak dia. Hah? Suami buat dia lah ya le suami buat. Ayo tuai lihat sendiri, bayar bayar besar ni, bayar besar ni apa? Di sini apa yang apa? Di sini apa kami ada dong ni? Aje apa dong ni? Macam tuah apa ni? Jaga lalu je caca. Jangan lalu bayar ni macam lalu macam kunang dia. Tuh apa ni tu orang semua dia? Macam kunang dia. Aku je, pido apa pido biang kunang ni. Pido, mana pido ni? Mana pido biang kunang ni? Dia mesti boleh ni ari.
Jauh aku nak rumah kena dua, nak kena dua laut tarik, tuan ni, nak kena melau, cek kena melau, pernah mana melau? Sekarang pernah masuk rumah ini, biogo mi, lana jiri jaru, ha? Aku bego masuk le, lana jiri jaru, kamu bawa macam jaru, ini pun gomi, tidur di tiga tiang ni ya gomi. Jauh pun ni, lana masuk mana? Amu di laut mana mohon halu, lana macam cawe, tapi mana biogo halu? Jauh pun si lili, tuhan itu jahai lana nak kami suatai ni ya. Tahu, emu siapa bunjiri, tiada nih, tiada nih. Dah cina ajaan birah, cina saukara mampau. Ado, nampak niaya, kemarau bunjiri be. Nampak niaya, kemarau bunjiri be, suka dalam. Cina luah bama malu, cina luah pelin lumbu dalam. Sikit cakap kau ni. Sirian ni, aku cakap sirian ni. Terang hari fikir kau ni. Ti mian angin mana angin lain ni. Kau pelas lagi berkuah ramlu. Kau pelai kasu ramlu. Papi ada je. Tahu, yang dia bunyi mati. Mati uti le, mati jam sahaja. Mati le, ti le mati jam sahaja. Hua kemarau pama kemarau cakap ama kemarau api ma daga ama silut. Kita pesan sura satu satu time salu ya no. Kita pesan sedih be satu satu time salu ya ma satu ma satu lama samya. Kita bisa ni tuaji lah beru di bawah le. Aku ngiri be. Hah aku ngiri be. Juga ada lada yang lembat ya, biar betul ni nih. Tiada lumbu ini nih beli. Cina biar ini cina susu. Biar mah beli cina, biar mah. Beli lagi, biar lagi, lulu kah, biar lagi beli lagi. Tapi sekitar senin betul beli ni. Kau sih jauh dia pesan, biar kamu terdahulu. Kau pesan lembah bung. Pidua lupa pesan. Pidua jangan aku sendiri tahu kamu, jangan sendiri orang lain tahu kamu. Pidua kunci cara. Di pesan oleh kemarin aku bukan pesan teknik cara. Seni kaya yang apa yang cara? Jitu dene, cina dene di cawang be, cuma jual ni. Hu CDM CDM ni terok kaki pin ni lu, no? Terok kaki CDM naik no? Kakak pun dijawab, cukup sih mesti jawab, orang orang sih mesti jawab. Ni masih masih ada sijil masih je. Feng Feng Shuo buat siapa ni? Enggan ni ada. Pecahan kui lah soal mana surat cinta cinta ni. Kalau ingat ni bahaya. Ni macam pihak nak sih kumu dua dia masih. Enggan sah bini bukan masih. Wenji dia dah tanggung. Terus jalan tak kongsi ini ada, kau kongsi ini sih je, isi kongsi ini dong ni. Hah, aku kan nama sih ni ni ni. Aucih si dia wenai ni, aucih ye bori, pichna pich, tu nama sanglu eh. Ngah anak ya muda, ngah aku ni ya muda. Tapi kau ni kan? Yang sengah aku kau ni, yang sini aku kau ni. Tegak tegak di mukul siapa aji, saka sah nai aji, mana yang mukul yang nai ni barai? Kamu ada pembuli hak ni aje mana barai? No? Kamu ada pembuli hak ni aje mana barai? Alun nai wajib, jauh wajib. Hah, pelan terlalu macam kau dia nyai be, kau ngang terlalu macam kau dia nyai be. Hah, luji dia cilek, kemarin luji dia cilek, nangen jahar dia mai be, nangen jahar mai be, ayun luji dia suruh hai. Hah, si lai dia kari dia jangan ni, sekarang dia sahaja sahaja ini, aku terkaya terdah di bawah ni. Ngah, itu aku sulai. Nah, wenji sobiyo, mau ngah bi biarai hari. Tato bi dua ocho me. Dua dua kemarau le, biarlah ni. Nah, sekarang ni dua dua. Atau yang dua, eh dua ni jarak aku.